ကဲရေတိုဖြစ်ရှင်းနေရနေရေရှည်အတွက်အခြေခံအိုမစ်ချတဲ့နီးဖြိုဟာဘက်ကိုကူးကြည့်အောင်အဲ့ဒီအတွက်အဖြေကတော့စိမ့်မြေဩဇာပါပဲဟုတ်ပါတယ်တက်မြေဩဇာဝယ်ထုံးစရာမလိုပဲကိုယ့်လက်ထဲမှာတင်မြေဩဇာကိုဘယ်လိုဖန်တီးမလဲ စိမ့်မြေဩဇာဆိုတော့ဘာလဲလို့မေးရင်ရှင်းလေးပါပဲဘယ်စီအင်ဒီယန်တို့ဘယ်လွမ်တို့လို့မြန်ကြီးတဲ့ဘဲမျိုးရုံးဝင်အပြင်တွေကိုအရင်စိုက်မယ်ပြီးရင်အဲ့ဓာတွေကိုမြေကြီးထဲကိုပြန်ထည့်ထိုးထည့်လိုက်တာပါပဲပြောရရင်ကိုယ့်လယ်ထဲမှာကိုယ့်မြေဩဇာကိုကိုယ်တိုင်ပြန်စိုက်ပျိုးတာနီးလန်းပေါ့ ဒီနေရာမှာတကယ်ကိုအံ့ဩစရာအချက်တစ်ခုရှိပါတယ်စနစ်တကျစိတ်ထားတဲ့စိမ့်မြေဩဇာတအေးကာခင်ရတဲ့နိုက်ထရိုဂျင်တက်ဟာယူရီးယားတက်မြေဩဇာတအိမ်နီးပါးနဲ့ညီးများတယ်ဆိုတာပါပဲအလကားနီးပါးရတာနော်စဉ်းစားကြည့်ပါထမ်းမြေဩဇာဖို့ဘယ်လောက်တောင်တက်တာသွားမလဲဆိုတာ ဒါတင်မဲလားဆိုတော့မဟုတ်သေးဘူးဗျာနိုက်ထရိုဂျင်တစ်ခုတည်းတင်မဟုတ်ပါဘူးကုန်ကြစီအိတ်တွေသက်သားစေတယ်မြေသားကိုပိုပြီးပွားရွာလာစေတယ်ပေါင်းမင်တွေကိုလည်းသူကတဘာဝအတိုင်းဖုံးလွှမ်းပြီးနေနေပေးတယ်မြေစီလွာတိုက်စားမှုကိုကာကွယ်ပြီးမြေကြီးတဲကအကျိုးပြုအနုစီးဝါပိုမွားလေတွေကိုလည်းအများကြီးတိုးပွားစေပါတယ်တကယ်ကိုမြေစီလွာတော့ပြီးဆုံးတဲ့အားစိတ်တစ်ခွက်လိုပါပဲ